မျိုးပါလာလာပဲစကြဝဠာဒီဒီနံပေးဆက်ပြီးတော့ဟောကြားရင်လည်းကလေးတို့မျိုးပါလာလာပဲစကြဝဠာဒီအဖွဲ့ရဲ့အတွင်းမှုဆရာတော်ဖြစ်တော့ကြားကြဲမှာလုံနေလာသူတရားအကြောင်းစာတတိအဖြစ်ခွေဘဝတည်ရတဲ့မြတ်ဝေရဲ့ဆရာမဝါမင်းကိုပြည့်စုံနေရင်မင်းရပြီးတော့ခွေဖြစ်အောင်ပြုလုပ်နိုင်ခဲ့တဲ့ဓမ္မဒီဘုဆရာတော်ကလေးတို့အောင်ချမ်းသာဆရာတော်စေကလောဘာသာမှာဟောကြားရှိပြီးပါတယ်အဲဒီလိုယုံကြည်စွာဆောင်ရွက်ပါနေကြထလာကြရစအတန်ကြားလိုက်တယ်မို့လားတူချက်ဆိုပြီးထွက်ချလာလေအဲ့လောက်ဆိုတော့ကြိုတင်ပြီးတော့သဘောပေါက်တာပေါ့ဟုတ်လားပါတယ်ခုနကမိုက်တီမတ်ကန်ဆိုလားမိုက်ယူရဲဆိုလားကြားလိုက်ပါလားဟမ်ဦးဇင်းတို့မှလည်းဦးဇင်းမှလည်းပဲဘယ်လိုဖြစ်နေမှမသိကိုလေးကြောင်းကနေထွက်လာတာတလကြော်သွားပြီအခုနကပထမဆုံးမိတ်ဆက်တဲ့မြနန်းဆရာတော်ကဥက္ကင်စနောဘာသာတဲ့အမိုးကုတ်မှာတွေ့ရလေအဲ့ဒါတောင်ကြီးမှာတဲ့အဲ့ဒါဟောပြောပွဲရှိတယ်တဲ့အဲ့ဒါလိုက်ပြီးတော့ချီးမြှင့်ပေးပါဦးလို့အဲ့လိုပြောတော့မှန်ပါဗျာလို့လိုက်ခဲ့ပါမယ်အခုမှတောင်ကြီးရောက်တာတလကြော်ပြီးသူ့နောက်လိုက်နေရတာလက်ပတ်ပြီးတော့ပြောတော့မညာပါတာ तू ကစဟောဘုန်းကြီးတယ်ကျုပ်ကအော်ဘာမှမထူမြနန်းဆရာတော်နဲ့ဒလီသေးတွေတတန်လေးတွေမညာမတာဗျကတ်ဟောဘုန်းကြီးတယ်မဟုတ်ဘူးလားဟုတ်ပါတယ်ပြောလိုက်သမ်းပါ तू ကစဟောဘုန်းကြီးကျုပ်ကထားတော့ဘယ်လိုပဲဟောရဟုတ်လားဒီမိုက်ကလည်းနှိမ့်လိုက်မြင်လိုက်တယ်နော်ညနေလေးရကဲအလုံးပရိသတ်ကြီးမင်္ဂလာပါပရိသတ်တွေအောက်ကပရိသတ်တွေကပရိုဂျက်တာ8ခုထောင်ထားတယ်လို့ပြောတယ်နော်ဒီအပေါ်ကပရိသတ်တွေကိုခဏထားလိုက်အောင်အောက်ကပရိသတ်တွေရဲ့အတန်ကိုနားဆွင့်ကြည့်အောင်အပရိုဂျက်တာ8ခုကိုကြည့်ပြီးတော့နားတော်တာပန်ဆင်နေကြတဲ့ပရိသတ်ကြီးမင်္ဂလာပါအဲ့ဒါမှအောက်ကပရိသတ်ရဲ့မင်္ဂလာပါအတန်လဲကြားရမှာလေဟုတ်တယ်မို့လားကဲအားလုံးကပြိုင်ပြီးတော့မှနှုတ်ခွန်းဆက်မယ်ပရိသတ်ကြီးမင်္ဂလာပါမင်္ဂလာပါတရားဓမ္မအပေါင်းတို့ဒါဆိုစလို့ရပြီနော်နှုတ်ခွန်းဆက်ပြီနော်တချို့ကတော့ဦးစင်းကိုမြင်လိုက်တာနဲ့မတ်ဝါမြင့်ခွေမကြည့်ဘူးတဲ့သူကတော့ဒီတောင်ကြီးကိုမရတောင်ကြီးနဲ့စိမ့်မာလို့ထင်ကြမှာနော်ဟုတ်လားအဲ့ဒီခွေမရောက်ခင်တည်းကစားလူကအရှင်လက်လက်ရောက်ပြီးပြီလို့ပြောမလို့အောင်မလေးတခါလဲဝါမြင့်ခွေကိုကြည်ဘူးတယ်ဆိုအလူရကိုပြောကြတာပဲလွန်ခဲ့တဲ့10နှစ်လောက်ကညောင်ရွှေကန်ကြီးပရိယတ္တိမှာအစည်းအဝေးလုပ်တာလေ16ကြိမ်မြောက်ရွှေချင်းအစည်းအဝေးလေအဲ့ဒီတုန်းကဦးဇင်းတို့ရဲ့ဆရာတော်ဘုရားကြီးရဲ့နောက်ကနေပစ္စာသမဏအနေနဲ့လိုက်ဖူးတယ်ရောက်ဖူးတယ်လို့ပြောမလို့နော်အဲ့တုန်းကလည်းဒီတောင်ကြီးပေါ်ရောက်ဖူးတယ်ပေါ့နော်အဲ့လိုမစိမ့်တဲ့အကြောင်းပေါ့ဟုတ်လားဒကာတော်မတွေကတော့ခွေတဲ့တွေ့ဘူးလားဆိုတော့အခုကျတော့အရှင်လက်လက်ကြီးတွေ့ရလို့ဝမ်းမသာဘူးလားသိကြလားကဲသိကြတယ်ဆိုရင်ဦးဇင်းကတော့ရှေ့ရနောင်တော်ဟောသွားတဲ့ဟာကိုပဲဦးဇင်းကဖြည့်ဆွတ်တာဆိုရင်ပဲသူပြောလိုက်တဲ့ဟာကိုပဲဦးဇင်းကဂေဟေစစ်ပြီးတော့ပြောမှာနော်ဂေစစ်ပြီးတော့ပြောမှာဆိုတော့ဘာပြောရမှာလဲဆိုတော့တောင်ကြီးရဆရာတော်တွေမဟောတဲ့တရားဟောမှာစိတ်ဝင်စားလားတောင်ကြီးရဆရာတော်တွေကပိဋကသုံးပုံကိုဟောမှာကျောက်ကပိဋကသုံးပုံထဲမှာမပါတာတွေကိုပြောမှာသိကြလားသဘောပေါက်ရဲ့လားဒါပေမဲ့လို့
အဲ့လိုပြောလိုက်တဲ့အတွက်ဖျားဟောတဲ့ဒေသနာတော်နဲ့စန့်ကျင်သလားဆိုတော့မစန့်ကျင်အောင်လဲဟောမှာသဘောပေါက်ရဲ့လားဆိုကြပါစို့လေအခုကစပြီးတော့ပြောမယ်ဆိုတော့ဦးဇင်းတို့ဒီမှော်ပြီးအစည်းအဝေးကြီးမှာပြီးခဲ့တဲ့6လပိုင်း73ရက်14ရက်တုန်းကအဲ့မှာ2ရက်အကျဉ်းပါအဲ့ဒီမှာလည်းပဲဦးဇင်းတို့အစည်းအဝေးတက်တော့စီဝေးကြွလာတဲ့တန်ဃာတော်တွေက289ပါးနိုင်ငံကျော်ဓမ္မဂတိကာတွေရောတိပိဋကဒရဆရာတော်တွေရောမဟာနာဆရာတော်တွေရောနိုင်ငံခြားဆရာတော်တွေရောအများကြီးပါတယ်ပေါ့နော်အဲ့လိုပါတဲ့အခါမှာစီဝေးမှာကြွလာတဲ့တန်ဃာတွေကိုခွဲပစ်လိုက်တာခေါင်းစဉ်9ခုအစီဝေးဝိုင်းဇပွဲဝိုင်း9ခုခွဲပစ်လိုက်တယ်ဒီဘက်ကတရားဥပဒေပြုရေးဟိုဘက်ကဗုဒ္ဓအလိုကြပฏิပက္ခဖြည့်ရှင်းရေးဒီဘက်ကနိုင်ငံသားအလုံးငြိမ်းချမ်းစွာအတူနေထိုင်နိုင်ရေးဆိုပြီးတော့အဲ့လိုကန္တာတွေဇပွဲဝိုင်းတွေကိုတတ်မှတ်ပေးလိုက်တယ်ကိုအာတန်နဲ့ဝိုင်းကိုဝင်ဆွေးနွေးတာအဲ့လိုမျိုးကိုဘသူကပဲကြွပါဖျားဆိုတာမျိုးမရှိဘူးအဲ့ဒီမှာကိုအာတန်နဲ့ဝိုင်းကိုဝင်ဆွေးနွေးတာအဲ့လိုဝင်ဆွေးနွေးတဲ့အခါကျတော့ဆွေးနွေးတာတွေကတော့အမျိုးမျိုးပေါ့နော်ကိုယ်ဝင်လင်းလင်းကိုယ်အတွေးနဲ့ကိုပြန်တင်ပြလို့ရအဲ့မှာလွတ်လွတ်လပ်လပ်ပဲအဲ့ဒီမှာဦးဇင်းတို့ဝိုင်းကတော့ဦးဇင်းတို့ညာနဲ့ဆရာတော်ရဲ့ခုနကြော်ရအောင်နဲ့တူတယ်ဘုန်းကြီးလေမတူဘူးလားကြော်ရအောင်ရဲ့နောက်တစ်ခါမင်းသားညာနဲ့ဆရာတော်ရဲ့နော်ဒီကဖုံဖုံရဲ့နောက်ပြီးတော့ဆရာတော်ဥဝိဒါသူတို့လန်ဒန်ကဆရာတော်တွေဥဒ္ဒရတို့နောက်တစ်ခါကိုရီးယားကဥဝိစိတ်တာတို့မြဝတီဆရာတော်တွေနောက်တစ်ခါဥဒုမင်္ဂလာတို့အများကြီးပေါ့နော်အဲ့လိုတွေပါရတာအဲ့ဒီမှာပါတဲ့ခါကျတော့ငြိမ်းချမ်းစွာအတူနေထိုင်ဖို့နေထိုင်နိုင်ဖို့ဆိုရင်ဘာတွေလိုအပ်တယ်လဲဘယ်လိုတွေဖြစ်နိုင်တယ်လဲဆိုပြီးတော့အဲ့လိုဆွေးနွေးကြတာဆွေးနွေးတဲ့ခါကျတော့တချို့ဆရာတော်တွေကတော့တင်ပြတာပေါ့ငြိမ်းချမ်းစွာအတူနေထိုင်ဖို့ဆိုလို့ရှိရင်တဲ့ဘာမှခက်ခဲစရာမလိုဘူးတဲ့ဗုဒ္ဓဘာသာတွေကလည်းပဲတဲ့ကိုယ့်ရဲ့ဗုဒ္ဓဘာသာတစ်ခုတည်းကိုမကြည်ဘဲနဲ့ဘောင်မခတ်ဖဲနဲ့တခြားဘာသာဝင်တွေနဲ့ပေါင်းသင်းစစ်ဆံပြီးတော့မှပြောဆိုစစ်ဆံပြီးတော့နေလိုက်မယ်ဆိုရင်အတူတူနေလို့ရတယ်အဲ့လိုတပါးထပြောတာအဲ့လိုထပြောတဲ့ခါကျတော့ဘုံဘုံကဘာပြောလိုက်လဲဆိုတော့အရှင်ဘုရားတို့ဗျာလို့တပည့်တော်တစ်ခုလောက်လျှောက်ပါရစေလို့ဘာသာချင်းသူများဘာသာကိုပုတ်ခတ်တာတော့မဟုတ်ဘူးနော်အဲ့ဒါလေးတော့တစ်ခုကြိုတင်ပြီးတော့ပြောထားမယ်ဟုတ်လားတခြားဘာသာတွေကိုပုတ်ခတ်တာမဟုတ်ဘူးလို့အခုဥပမာဆိုကြပါစို့မြန်မာနိုင်ငံမှာရှိတဲ့တရားဝင်ပေါ့နော်နိုင်ငံတော်ကအတိမတ်ပြုထားတဲ့ဘာသာကြီးက၄ဘာသာရှိတယ်ဟိန္ဒူဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာဗုဒ္ဓဘာသာ၄မျိုးဒီမြန်မာနိုင်ငံမှာရှိတယ်မို့အဲ့တော့ဒီဗုဒ္ဓဘာသာကဗုဒ္ဓဘာသာနဲ့ခရစ်ယာန်နဲ့အတူတကွရှင်တွဲပြီးတော့နေကြတယ်နေနိုင်တယ်နေလို့ရတယ်ဟိန္ဒူဘာသာဝင်တွေလည်းနေလို့ရတယ်နေနိုင်တယ်ပေါ့အခုနေလို့မရလို့ပဋိပက္ခတွေဖြစ်နေတာကဘယ်ဘာသာနဲ့ဘယ်ဘာသာလဲအားလုံးသိပြီးသားဟုတ်တယ်နော်အဲ့ဒါဘာကြောင့်မရတာလဲဆိုတာကိုတပည့်တော်တစ်ခုအကြံလျှောက်တပည့်တော်တစ်ခုလျှောက်ပါမယ်ဗျာမလျှောက်ခင်မှာဆိုလျှောက်မယ်ဆိုတော့ခါကြတော့သူတို့ရဲ့အစ္စလာမ်ဘာသာဝင်တွေပေါ့နော်ကိုရန်ကျမ်းဆိုတာရှိကိုအန်ကျမ်းပါတယ်လေအဲ့ဒီကိုအန်ကျမ်းနဲ့ဆရာတော်ဘုရားတွေကိုမိတ်ဆက်ပေးရသည်ဗျာအခုတရားတော်မတွေလည်းအဲ့လိုမိတ်ဆက်ပေးမှာမိတ်ဆက်ပေးရုံပဲကျန်တာကတော့ကိုယ်ပါနဲ့ကိုဝေဖန်သုံးသပ်ဆုံးဖြတ်အဲ့ဒီထဲမှာဥဒင်ကဆုံးဖြတ်မပြဘူးဝေဖန်လည်းမပြအောင်သူတို့ကျမ်းထဲမှာပါတဲ့အတိုင်းပဲပေါ့အဲ့ဒါကိုရှင်းပြပေးမှာအဲ့ဒီမှာအဲ့ဒီလိုမျိုးကိုရန်ကျမ်းကိုရှင်းမပြခင်မှာမိတ်ဆက်မပြခင်မှာလို့တပည့်တော်ကကိုရန်ကျမ်းကိုရှင်းပြမယ်ဆိုရင်ဒီကိုရန်ကျမ်းကိုလေးစားတဲ့အနေနဲ့သူများဘာသာရဲ့အထွတ်မြတ်ကျမ်းဖြစ်တဲ့အတွက်လေးစားတဲ့အနေနဲ့သူတို့ရှ िख ိုးတဲ့အတန်လေးနဲ့ပါတပည့်တော်မိတ်ဆက်ပြရသည်ဗျာဗလီကျောင်းတော်တွေမှာရှ िख ိုးတဲ့အတန်ကြားဘူးကြလားရွတ်ပြပေးရမှာအဲ့ဒီပွဲလဲပြီးတော့ဦးသိန်းကနာမည်တစ်လုံးရလာတယ်။ဘာရလာတယ်လဲဆိုတော့ဆရာတော်တွေကလေအဲ့မှာစီဝေးတွေ့လာလဲဆရာတော်တွေကဟာမော်လဝီကြီးနဲ့အဲ့လိုနာမည်တစ်လုံးရလာတယ်နော်အဲ့ဒီမှာသူတို့ရဲ့အစ္စလာမ်ဘာသာဝင်တွေဗလီကျောင်းတော်မှာတောက်ကြနေတွေရောက်ပြီဆိုရင်ရှ िख ိုးတဲ့ဖျားရှ िख ိုးပေါ့ဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေရတော့ဖျားเจ้าရောက်ပြီဆိုရင်ရှ िख ိုးတာမရှိဘူးလားရှိပါဘူးဘယ်လိုရှ िख ိုးလဲဆိုတော့ကာယကံဝစီကံမနောကံကံသုံးပါးတို့ပြမမိခဲ့သည်ရှိတော့ပျောက်ပါစေခြင်းအကျိုးငါဆိုပြီးတော့ရှ िख ိုးဘူးလား
နမောတတ္တနဲ့လည်းရှင်မခိုးဘူးလားနမောတတ္တဒါဘုရားကိုရှ िख ိုးတာဟိုဟာကကိုယ့်ရဲ့အပြစ်တွေကျူးလွန်မိတာတွေရှိရင်အဲ့ဒီအပြစ်တွေပျောက်အောင်ရှ िख ိုးတာသူတို့လည်းပဲသူတို့ရှ िख ိုးတာတွေရှိတာပေါ့မရှိဘူးလားရှိတယ်အဲ့ဒါကိုဦးဇင်းကရွတ်ပြတာပေါ့ရှင်ဘုရားတို့အရှင်ဘုရားတို့ဗျာလို့အဲ့ဒီမှာလို့သူတို့ဗလီကျောင်းမှာဆိုရင်အဲ့လိုအော်ဒါတွေရှိပါတယ်လို့ရှ िख ိုးတာတွေရှိပါတယ်လို့ဘလို့ရှ िख ိုးတာလဲလှုပ်ဆန်းမအောင်ဆိုတော့ဒီကလည်းအော်ပြကျင်တာနဲ့တော့အကြိုက်ပေါ့လေပေါ်တော့မယ်နော်နားထောင်ကြင်ကြပြီလားသိကြလားအလ္လာဟ်ဝမ္မာတူလားကြောက်ကြလားအဓိပ္ပာယ်ကောနားလဲလားအဓိပ္ပာယ်ကအိုးအလ္လာဟ်ထာဝရဘုရားသခင်တော့ပေါ့လားနောက်တစ်ကြောင်းရှာဒလ်ရှမ်လဝမ်အဓိပ္ပာယ်နားလဲလားနားလဲမလဲနဲ့ရည်ရတယ်ကြောင့်နော်အဓိပ္ပာယ်ကအစ္စလမ်ဘာသာဝင်မှအပကျမ်းဘာသာဝင်များအားခြေမှုန်းတော်မူပါနောက်တစ်ကြောင်းဝမစေဂျံမဝံအဓိပ္ပာယ်ကထိုဘာသာဝင်များဤအစီအယုံများကိုဖြိုခွဲပြစ်တော်မူပါဝဇံစေယောကရမဟွာထိုဘာသာဝင်များဤအောက်ခြေများကိုရိုက်ချိုးတော်မူပါဝတ္တမိန်တေယရဝံအစ္စလမ်ဘာသာဝင်မှအပကျမ်းဘာသာဝင်များဤမြို့ရွာများကိုမြေလှန်ပြစ်တော်မူပါဝဇံစိန်ဘေဟံဘစကလတိလန်တို့ဟုအနိကောမိမုဇေမေအဓိပ္ပာယ်ကထိုပြစ်မှုကျူးလွန်သူဝါအလ္လာဟ်ရှင်မြတ်ဤအမိန့်တော်ကိုမနာခံသူမိစ္ဆာဒိဋ္ဌိများအခြားဘာသာဝင်များအားနလန်မထူနိုင်အောင်ချပေးတော်မူပါအဲ့ဒါဦးဇင်းကအဲ့ဒါကုန်သွားပြီသူတို့တောက်ကြနေဆိုရှ िख ိုးတယ်ဟာအဲ့ဒါပြီးတော့ဟာလို့ဒီတန်းတိုင်းရှ िख ိုးတာကြီးဟုတ်ပါမလားပေါ့အစင်သာလိုက်ပြီးတော့ကိုရန်ကျမ်းကိုလိုက်ရှာကြည့်တာစာအုပ်ပါတဲ့ဦးဇင်းတို့ကိုရန်ကျမ်းနှစ်အုပ်အတွက်သူတို့အစ္စလာမ်ရဲ့ဝန်ကြီးဌာနကနေထုတ်တဲ့ကိုရန်ကျမ်းရှောက်ကြည့်တဲ့အခါကျတော့အပိုက်အဆောင်6အပိုက်65665လို့မှတ်ထားရင်လွဲတယ်အဲ့ဒီမှာ तू ကဘာပြောတာလဲဆိုတော့အိုနဗီတမန်တော်တဲ့အသင်သည်ဤသို့လီပြောကြပါလေဒါခုနပြောလိုက်တာပေါ့နော်ဗလီเจ้าမှာပြောတာပေါ့ထိုအရှင်မြတ်သည်အလ္လာဟ်ရှင်မြတ်ကိုပြောတာအသင်တို့အပေါ်အသင်တို့ဤအထက်မှဖြစ်စေအသင်တို့ဤခြေတော်များအောက်မှဖြစ်စေတဲ့တစုံတရာတို့သိရောက်စေခြင်းကိုတော်၎င်းအသင်တို့ဟာအသင်အပွဲများကွဲပြားစေပြီးအချင်းချင်းတိုက်ခိုက်စေလျက်အသင်တို့အနေအချို့ဤတိုက်ခိုက်မှုအရသာကိုမြည်စမ်းခြင်းကိုတော်၎င်းပြုနိုင်စွမ်းတော်မူသောအရှင်ဖြစ်တော်မူသည်အဲ့ဒါ665အပိုက်အဲ့ဒီအပိုက်နဲ့ခုနကဖျားရှ िख ိုးတာနဲ့မဟတ်ဘူးလားဂေဟီစစ်ပေးတာပေါ့နော်ဂေဟီစစ်ပြတာနောက်တစ်ခုကအိုနဗီတမန်တော်တဲ့ဒါကတော့နာမည်ကြီးအပိုက်ပေါ့49အိုနဗီတမန်တော်တဲ့အသင်တို့သည်တဲ့ကာဖိဆိုတာအစ္စလမ်ဘာသာကိုမယုံကြည်တဲ့သူကိုပြောတာတဲ့ဒါဖြင့်ကာဖိဆိုတာဒီပိဋကတ်တွေမပါဘူးလားခရစ်ယာန်ဘာသာဝင်တွေရောပါဘူးလားဟိန္ဒူဘာသာဝင်တွေရောပါဘူးလားဘုံဘုံတွေရောပါဘူးလား
ဆရာလေးတွေရောပါဘူးလားတရားဓမ္မတွေရောပါဘူးလားတိုင်းရင်းသားတွေအကုန်ပါဘူးလားသဘောပေါက်လားအဲ့ဒါတွေကသူတို့ဘာသာအမြင်မှာကာဖိပါတယ်လေကာဖိတွေကိုတဲ့တွေ့တဲ့နေရာလေကုတ်ကိုဖြတ်ကြကုန်လောသူတို့အလ္လာဟ်အရှင်မြတ်ကမိန့်မှာတော်မူထားတဲ့ဒေသနာတော်အပိုက်ဒါဥစဉ်တော့ဝေဖန်တာဟုတ်ရဲ့လားဘာတစ်ခုမှမပြောသေးဘူးနော်မဝေဖန်ပါဘူးနော်မထင်မဲ့မြင်မပြူရဲပါဘူးသူများဘာသာဟုတ်နော်သဘောပေါက်ရဲ့လားဒါသူတို့ကျမ်းထဲမှာရှိပါတယ်44ပါအဲ့ဒီအပိုက်ကိုမသိတဲ့အစ္စလမ်ဘာသာဝင်နေတဲ့အဲ့ဒီကျမ်းစာကိုလေ့လာကြပါသူတို့ရဲ့အလ္လာဟ်ရှင်မြတ်ဟောတာဟုတ်မဟုတ်ဟုတ်လားကဲနောက်တစ်ခုကတော့ဘာလဲဆိုတော့အိုနဗီတမန်တော်တဲ့အသင်တို့သည်မူနာဖစ်ဆိုတာအစ္စလမ်ဘာသာဝင်မဟုတ်တဲ့အစ္စလမ်ဘာသာတော့ဟုတ်တယ်သို့တော့အတုအယောင်ကိုမူနာဖစ်လို့ခေါ်တာဟိုဟာကာဖီဆိုတာကအစ္စလမ်ဘာသာဝင်မှအပကျမ်းဘာသာဝင်တွေအဲ့တော့မူနာဖစ်တို့ကို၎င်းကာဖီတို့ကို၎င်းတဲ့မဟုတ်ပါဘူးမူနာဖစ်မွတ်စလင်အတုယောင်တို့ကို၎င်းကာဖီအစ္စလမ်ဘာသာကိုမယုံကြည်သောသူတို့အား၎င်းတစ်စွန်ကြိုးပမ်းတိုက်ခိုက်ကြပါလေအဲ့ဒါလည်းပါတယ်နောက်တစ်ခုကတဲ့ဘာလဲဆိုတော့အိုနဗီတမန်တော်တဲ့အသင်တို့ဘက်မှာမွတ်စလင်20ရှိပါမူကာဖီတို့ဘက်မှာလူ200ကိုတဲ့အလွယ်တကူသုတ်တင်နှိမ်နှင်းနိုင်ကြလေကုန်၏အသင်တို့မွတ်စလင်ဘက်မှာလူ200ရှိခဲ့ပါမူကာဖီတို့ဘက်မှာလူ1000ကိုအလွယ်တကူသုတ်တင်နှိမ်နှင်းနိုင်ကြလေကုန်၏အဘဲကြောင့်ဆိုတော့တဲ့၎င်းကာဖီတို့သည်နားမလဲသောသူများဖြစ်သောကြောင့်ဒီနားမလဲတဲ့သူဆိုတာဘာမှလို့ရှင်းရှင်းပြောရရင်ငတ်တုံးနေလို့ပြောတာမဟုတ်ဘူးလားအဲ့ဒါခင်ဗျားတို့မတုံးအောင်လို့ကျုပ်ကပြောပြတာနော်ဟုတ်လားအဲ့တော့ဆိုရင်မတုံးတော့ဘူးတုံးမလားကိုယ့်အနေကိုလည်းပဲအပြတ်ခံပြီးတော့တုံးရင်လည်းတုံးပေါ့ဟုတ်လားသူတို့ကဗါတဲ့လေကာဖီတွေကိုက49ဆိုရင်တွေ့တဲ့နေရာလေကုတ်ကိုဖြတ်ကြဆိုတော့တုံးရင်လည်းပဲသူတို့ဖြတ်မှာပဲအဲ့ဒီမှာဦးဇင်းအဲ့ဒီပိုက်ကြတော့ဦးဇင်းစဉ်းစားကြည့်တာသူတို့ဝေဖန်တာမဟုတ်ဘူးနော်ဒါကဦးဇင်းရဲ့စဉ်းစားချက်သူတို့ကဦးဇင်းတို့ရဲ့ဒီကာဖီတွေကိုနော်ကာဖီဆိုသိရနော်ကာဖီတွေကိုတဲ့မွတ်စလင်20ကကာဖီ200ကိုအလွယ်တကူသုတ်တင်နိုင်တယ်ဆိုတော့ဦးဇင်းတို့ဗုဒ္ဓဘာသာကသူများကိုတတ်ဖို့လည်းမတိုက်တော့မတတ်ဖို့ပဲတားမြစ်တာမို့လားသူများပစ္စည်းမခိုးဖို့ပဲတားမြစ်တာဟုတ်တယ်နော်သူများသားမယားမကျူးလွန်ဖို့မစော်ကားဖို့ပြောတယ်ဟောတယ်ငါးပါးသီလလေနောက်တစ်ခါပြမစိုးတရားပြန်ကြည့်လေဟုတ်တယ်မို့လားမေတ္တာထားရမယ်တတ္တဝါတွေပေါ်မှာတနာကျင်နာမှုတွေထားရမယ်ကရုဏာတရားတွေထားရမယ်ခန္တီတရားတွေထားရမယ်ဒီလိုတွေမဟောဘူးလားအဲ့လိုမျိုးအဟောတဲ့တရားတွေဒေသနာတွေရှိတဲ့ခါကျတော့ဗုဒ္ဓဘာသာတွေကစိတ်သားတွေနှလုံးသားတွေကနူးညံ့ပြီးတော့မနေဘူးလားစိတ်ဓာတ်တွေယဉ်ကျေးပြီးတော့မနေဘူးလားစိတ်ဓာတ်တွေယဉ်ကျေးတဲ့ခါကျတော့နှုတ်အားဖြင့်လည်းပဲယဉ်ကျေးမနေဘူးလားနှုတ်အားဖြင့်လည်းယဉ်ကျေးလာသလိုခန္ဓာကိုယ်အပြုမှုတွေကလည်းယဉ်ကျေးပြီးတော့မနေဘူးလားအဲ့ဒါဦးဇင်းတို့ရဲ့ဘာသာရဲ့အဆုံးအမကအဲ့တိုင်းဆုံးမတယ်ယဉ်ကျေးအောင်နံပါတ်1ဆုံးမတယ်ယဉ်ကျေးအောင်ဆုံးမပြီးရင်ငြိမ်းချမ်းအောင်မညွန်ပြဘူးလားညွန်ပြတယ်အဲ့လိုညွန်ပြပြီးတော့နေနေတဲ့အချိန်အရာရာကိုသိခံဖို့ရအတွက်ညွန်ပြဟောပြနေတဲ့အချိန်အရာရာကိုမေတ္တာထားပြီးတော့မှစစ်ဆန်ကြဖို့ဟောပြပြောပြနေတဲ့အချိန်ဟိုဘက်ကတက်ဟေးဖြတ်ဟေးတတ်ဟေးဆိုတော့လေ့ကျင့်နေတဲ့အလူတွေရှိခဲ့မယ်ဆိုရင်ပြောတာဟုတ်လားလေ့ကျင့်ပြီးသားလူ20ကဒီမှာဘာမှမလုပ်ရသေးတဲ့သူ200ကိုတတ်ဖို့မလွယ်ဘူးလားဒါဥစဉ်စဉ်းစားကြည့်တာပါနော်သူတို့ဝေဖန်တာမဟုတ်ဘူးနော်အဲ့တော့ကဲကိုယ်တိုင်ကျမ်းအကြောင်းကတော့အဲ့လောက်ပဲထားကြစို့နော်ဟုတ်လားဒီတဲ့လေ့လာခြင်းနဲ့ဆိုရင်ကိုယ်တိုင်ကျမ်းကိုရှာဖတ်နော်အဲ့ဒီကိုယ်တိုင်ကျမ်းအကြောင်းဦးဇင်းတို့ထုတ်ထားတဲ့ခွေလဲရှိပါတယ်ဘာလဲဆိုတော့အဲ့ဒီခွေကမတူကွဲပြားခြင်းနှင့်ငြိမ်းချမ်းရေးပါတီဥက္ကဋ္ဌဦးနေမျိုးဝေရဲ့ဖုံဖုံရဲ့နှစ်ပါးပေါ့2ယောက်ပေါ့လေ1ယောက်တစ်ပါးပေါ့အဲ့ဒါမိတ်ဆက်ပေးထားတာခွေပေါ့အဲ့ဒီခွေကနေပြီးတော့မပါတဲ့အပိုက်တွေကိုစာအုပ်ထုတ်ပြီးတော့ကမ်းနေတာလည်းရှိတယ်
နော်အဲ့လိုလိုက်ပြီးတော့ကမ်းတာလည်းရှိတယ်ဒီမှာတော့ဦးဇင်းတို့မပါခဲ့တော့ကုံသွားပြီအဲ့မှာအဲ့မော်ဘီအစည်းအဝေးကိုလှူလိုက်တာနဲ့ကုံသွားတယ်အဲ့ဒီမှာကိုနေမျိုးဝေကသူကအဲ့ဒီစာအုပ်ကိုထုတ်ပြီးတော့မှတမတာကြီးစီလည်းအပ်ပြီးပြီရောက်ပြီးပြီပထမတမတာကြီးဦးသိန်းစိန်ကပါတီဥက္ကဋ္ဌ18ယောက်ကိုခေါ်ပြီးတော့တွေ့ဆုံဘွယ်လုပ်တဲ့အခါမှာလည်းပဲပါတီဥက္ကဋ္ဌတယောက်ကို9မိနစ်အပြောခွင့်ပေးတယ်တဲ့အဲ့ဒီ9မိနစ်ပြောခွင့်ပေးတဲ့အချိန်မှာလည်းပဲအဲ့ဒီဥနေမျိုးဝေကဒီကိုရံကျမ်းအကြောင်းကိုပဲရှင်းပြလိုက်တယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပဋိပက္ခတွေကိုငြိမ်းချမ်းခြင်းနဲ့ဆိုရင်သူတို့ရဲ့ကိုရံကျမ်းမှာပါတဲ့ဒီအပိုက်တွေကိုကြမ်းတမ်းတဲ့အပိုက်တွေကိုနုညံ့အောင်ပြင်ဆင်ဖို့ရလိုပါတယ်ဆိုပြီးတော့အဲ့ဒီရည်ရွယ်ချက်ကမကောင်းဘူးလား။ကျွတ်တို့ကသူတို့အစ္စလာမ်ဘာသာဝင်တွေကိုမုန်းလို့ပြောနေတာဟုတ်ရဲ့လားမမုန်းပါဘူးကျုပ်တို့မှာမုန်းတဲ့စိတ်တွေမရှိဘူးနော်ခင်ဗျားတို့မှာမုန်းတဲ့စိတ်တွေရှိလားသူတို့ကိုမမုန်းဘူးနော်သူတို့ကကိုယ့်ဘာသာတွေကိုငတုံးလို့ထင်လို့မတုံးအောင်ပဲကျုပ်တို့ကပြောပေးနေတာဟုတ်လားမတုံးကြနဲ့တော့နော်ဒီချေလျှောက်တုံးကြအောင်မလားအခုဒီမှာတိန်တောင်ပရိယတ်တိစာသင်တိုက်ဆရာတော်တွေကခင်ဗျားတို့ရဲ့လက်ထဲကိုထည့်ပေးတဲ့စာရွက်တွေကနော်အလွယ်တကူရတဲ့စာရွက်တွေများမှတ်မနေနဲ့အဲ့ဒီမှာစိတ်ရင်းနေအင်းနေမပါဘူးလားဘာလို့ဖို့ညာလို့ဖို့ဆိုတာသဘောပေါက်တယ်မို့လားစာရွက်တွေမရတဲ့သူတွေရှိသေးလားအဲ့ဒီမှာစည်ရင်းနေပါတယ်လေသဘောပေါက်လားမြန်ပြောဒါကြောင့်သဘောပေါက်မှမသိဘာမှမသိညာမှမသိဖြစ်နေမယ်နော်အဲ့ဒီစာရွက်တွေကစောင်ဖို့ရလားရှောင်ဖို့ရလားအဲ့ဒီစာရွက်ထဲမှာပါတဲ့စည်ရင်းတွေကိုသေချာဖတ်နော်သေချာကြည့်အလွတ်ရအောင်ကြည့်ပြီးတော့အဲ့ဒါဟာဆောင်ရမှာလားရှောင်ရမှာလားကိုယ့်အနေနဲ့ကိုအဲ့ဒါဆုံးဖြတ်ဟုတ်တယ်မို့လားသဘောပေါက်တယ်နော်ကဲဒါဖြင့်ဦးဇင်းတို့ဆွေတော်မျိုးတော်များကိုယ်တန်ကျမ်းကနေပြောလိုက်တာခုနကဆရာတော်အရှင်ဝိဇာနန္ဒပฏิရူပဒေတာဝါဒတင့်လျောက်ပတ်တဲ့အရာဆိုတာပရိသတ်ဘယ်နှပါရှိရမယ်တဲ့ပရိသတ်၄ပါးမရှိရင်အဲ့ဒီအရာကတင့်လျောက်ပတ်တဲ့အရာလို့ပြောလို့ရပါမလားအခုဦးဇင်းတို့ဒီတောင်ကြီးမြို့ကြီးမှာပရိသတ်၄ပါးမရှိဘူးလားအဲ့ဒီပရိသတ်၄ပါးတွေကနေပြီးတော့မှယော့သွားတာမျိုးယဟန်ပရိသတ်ယော့သွားရင်တော့လည်းကောင်းနော်ဆရာလေးတွေပရိသတ်ယော့သွားရင်တော့လည်းကောင်းဒကာဒကမတွေယော့သွားရင်တော့လည်းကောင်းအဲ့ဒီတောင်ကြီးဟာပရိသတ်၄ပါးရှိတယ်လို့ပြောလို့ရမှာပရိသတ်၄ပါးမရှိဘူးဆိုရင်အဲ့ဒီရဟာတင့်လျောက်ပတ်တဲ့အရာလို့ပြောလို့ရမလားအခုချိန်ခါမှာဆိုရင်တော့ပရိသတ်၄ပါးစုံပြီးတော့မနေဘူးလားပရိသတ်၄ပါးစုံနေတဲ့အခါကျတော့ဒီတောင်ကြီးမြို့ကြီးဒီတင့်လျောက်ပတ်တဲ့အရာလို့ပြောလို့မရဘူးလားအဲ့ဒါကိုဦးဇင်းတို့ဆွေတော်မျိုးတော်များကအဲ့ဒီတင့်လျောက်ပတ်တဲ့အရာကနေမတင့်မလျောက်ပတ်တဲ့အရာမဖြစ်အောင်ကာကွယ်ဖို့ရမလိုဘူးလားတောင်ကြီးမြို့မှာကာကွယ်ဖို့လိုသလိုပဲနော်တောင်ကြီးမြို့မှာကာကွယ်ဖို့လိုသလိုပဲမြန်မာနိုင်ငံကြီးလည်းကာကွယ်ဖို့လိုတယ်မလိုဘူးလားမြန်မာနိုင်ငံကြီးကမ္ဘာမြေပုံပေါ်ကနေပျောက်ပြက်မသွားအောင်အားလုံးဟာတိုင်းရင်းသားတွေအားလုံးညီညွတ်နဲ့စုပေါင်းပြီးတော့ကာကွယ်နိုင်မှကမ္ဘာမြေပုံပေါ်ကနေမြန်မာမြေပုံမပြောက်မှာဟောပေါ့ရဲ့လားအဲ့တော့ကမ္ဘာမြေပုံပေါ်မပြောက်ဖို့ဆိုရင်လည်းပဲတောင်ကြီးမြို့လည်းမပြောက်မှအရေးကြီးမှာမပြောက်မှဖြစ်မှာလေဟုတ်တယ်မို့လားအဲ့တော့ဦးဇင်းကဘာလေးပြောချင်တာလဲဆိုတော့ဒီအာရှတိုက်မြေပုံလေးရှင်းပြတယ်ဘာမြေပုံလဲအဲ့ဒီအာရှတိုက်မြေပုံကိုကြည့်လိုက်ရင်ဦးဇင်းတို့ဆွေတော်မျိုးတော်များတော်တော်လေးရှင်းသွားလိမ့်မယ်ဟုတ်တယ်ဟုတ်တယ်